မင်္ဂလာပါမိတိုင်းကျိုးဆောင်နေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်နာမည်ကမြို့သူဖြစ်ပါတယ်ကျွန်တော်ဒီနေ့ကျောင်းမြောင်းရွက်ကွက်ထဲမှာရှိတယ်မြင်ကြီးတက်ရောင်းကန်လေးတစ်ခန်းနဲ့မိတ်ဆက်ပေးဖို့ကျွန်တော်ပြင်ဆင်ထားပါတယ်အကျယ်ဝန်းလေးကအဆက်ရှိပေ60ဖြစ်ပါတယ်လက်တော်သူကအခု coffee sign လေးဖွင့်လာတယ်ကျွန်တော်စကားအမြန်ကြီးပြောတော့ video ကြည့်ပေးပါ video ထဲမှာအခန်းလေးနဲ့ပတ်သက်တဲ့အသေးစိတ် data အချက်အလက်အားလုံးကိုကျွန်တော်အသေးစိတ်ကိုဖော်ပြပေးသွားမှာဖြစ်ပါတယ်အထူးပဲကျေးဇူးတင်ပါတယ် video လိုက်ပါကြည့်ရှုပေးဖို့ရောင်းစတဲ့ကိုကျွန်တော်ဖိတ်ခေါ်ပါတယ်โอเคခန်းလေးကိုကြည့်ပြီးဆိုတော့ကျွန်တော်ဇေနုံးလေးပြောပါမယ်ဇေနုံးလေးပြောခင်မှာဒီခန်းလေးရဲ့တည်နေရာကကြောင်မြောင်းအော်ဘာလန်းထဲမှာတည်ရှိရဆိုတော့ကိုတွေ့ခဲ့ရပါတယ်အကျယ်ဝန်းက78ဘေးနောက်ကိုဘေး60ဖြစ်တဲ့သူကလက်တော်ကော်ဖီဆိုင်ဖွင့်ထားတယ်လမ်းဝင်တစ်ခါရမ်းတာတယ်ကြောင်မြောင်းအော်ဘာလန်းဆိုတော့ကြောင်မြောင်းထဲမှာတကယ်ကိုစီးတဲ့လမ်းတွေထဲမှာတစ်ခုအပါဝင်ဖြစ်ပါတယ်ဆိုတော့အကျယ်ဝန်းလည်းကောင်းတယ်နေရာလေးက location ကလည်းရမ်းကောင်းတယ်ရမ်းမိုက်တွေပဲဆာဘက်ဆာဘက်အရှုံးကြီးလုံးဝမရှိဘူးဒီခန်းလေးရဲ့ဇေနုံးက3600ဖြစ်ပါတယ်ညီနိုင်ပေးပါအောင်မယ်ကျွန်တော်မိတိုင်းချိုးဆောင်နေပြီးတော့အထူးပဲညီနိုင်ပေးပါအောင်မယ်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နာမည်ကမြို့သူဖြစ်တယ်ကျွန်တော်ဖုန်းနံပါတ်က39516888333ဖြစ်ပါတယ်ကျွန်တော်ကို Viber WhatsApp ကျွန်တော်မိတိုင်းရဲ့ Facebook Page Messenger ဆက်သွယ်မေးမြန်းနိုင်ပါတယ်ကျွန်တော်မိတိုင်းရဲ့ Facebook Page လေးကို Like and Follow တော်ပါပါဘာကြောင့်လဲဆိုတော့ကျွန်တော် Video မတင်ပေးပြတဲ့တိုက်ခန်းငါလုံးချင်းရောင်းလုံးချင်းငါမြေခွက်ရောင်းမြေခွက်ငါလေးတွေကိုကျွန်တော်မိတိုင်းရဲ့ Facebook Page လေးမှာတပ်ပုံနဲ့တကွာအခြေတက်တပင်းကြီးပေါ်ပြတင်ဆက်ပေးလို့နေပါတယ်နောက်ပြီးကျွန်တော်ရဲ့ Channel ကျွန်တော်ရဲ့မြေတာရှင် YouTube Channel လေးကိုလည်း Like and Subscribe တော်ပါပို့ဒီနေ့အတိုင်းလုံးလို့ဆိုလိုပါတယ်အကြောင်းလဲဆိုတော့နောက်တင်မဲ့ video လေးကမယံကုန်းမြို့နယ်ဂျန်ရှင်းအိမ်နာမှာရှိတဲ့လုံချင်းအသစ်ဆက်ဆက်အကြောင်းလေးတစ်ခုနဲ့မိတ်ဆက်ပြီးကိုပြင်ဆင်ထားပါတယ်။ဇင်းလုံးလေးကလည်း3500ပတ်ချလေးလေးဖြစ်တယ်။အရန်တန်တယ်။သုံးသက်ခွဲလို့ပြောလို့ရအရန်လှတယ်။အဲဒါကြောင့်မလို့ video အသစ်တန်တီးအောင်ဘေးနားက notify ပေးနေခဲ့ပို့လေ။ကျွန်တော်ဒီနေ့အတိုင်းလုံးလို့ဆိုလိုပါတယ်။အထူးပဲကျေးဇူးတင်ပါတယ်။ဒီနေ့ video လေးပါကြည့်ရှုပေးရောက်စီတိုင်းပေါ်မှာငွေနဲ့ဝယ်ယူလို့ရတဲ့ကြမ်းမာခြင်းပျော်ရွှင်ခြင်းနှိမ့်သက်ခြင်းတက်ရောက်ပါစေ။